ကိုရိုနာဗိုင်းရပ်စ်ရောဂါပိုးတွေတရုတ်ပြည်ဝူဟန်ကတဆင့်ကမ္ဘာကိုပြန့်နှံ့လာချိန်မှာထိန်းချုပ်ဖို့ခက်ခဲတဲ့ဒီရောဂါပိုးကိုတနိုင်ငံတစ်ဖွဲ့စည်းတဲ့ကနေပြီးတော့ဆောင်ရွက်လို့မရနိုင်တကမ္ဘာလုံးစုပေါင်းရင်ဆိုင်ဝိုင်းညဝန်းညမှဖြစ်မယ်ဆိုတာသိလာပါတယ်ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်မစ္စတာအန်တိုနီယိုဂူဒရက်စ်ကကမ္ဘာပေါ်မှာတိုက်ခိုက်နေကြတဲ့စစ်ပွဲတွေအလုံးရက်ပါအလုံးဝိုင်းပြီးတွန်းလှန်ကြပါစို့လို့မလ24ရက်နေ့ကတိုက်တွန်းလိုက်ပါတယ် That is why today I am calling for an immediate global ceasefire ဒါကြောင့်ဒီနေ့ကနေတောင်းဆိုပါတယ်တကွာလုံးကတိုက်ခိုက်နေတာတွေရပြီးတကွာလုံးဆိုင်ရာအပြစ်ခက်ရစဲရစ်ကိုလွှတ်ရပါမယ်ဖြစ်နေတဲ့လက်နက်ကင်ပြိပခတွေကိုရဲရပါမယ်ပြီးတော့ကျွန်တော်တို့အသက်တွေအတွက်တကယ့်တိုက်ပွဲကိုဝင်ကြရပါမယ်အခုလိုကုလသမဂ္ဂအထွေထွေတွင်းမှုချုပ်ကတိုက်တွန်းလိုက်တယ်လို့ပဲကဘာပေါ်ကသက်တမ်းအရှိကြဆုံးပြည်တွင်းစစ်ဖြစ်နေတဲ့မြန်မာနိုင်ငံကလက်နက်ကင်ပြိပခတွေဟာတဘာဝဘေးအန္တရာယ်ကြောင့်အဆုံးသတ်ဖို့ဖြစ်လာနိုင်တယ်လို့မျှော်လင့်သူတွေလည်းရှိပါတယ်NCA လက်မှတ်ထိုးထားတဲ့လက်နက်ကိုင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ပအိုအမျိုးသားလွတ်မြောက်ရေးအဖွဲ့ PNLO ကဒုတိယဥက္ကဋ္ဌခွန်မြင့်ထွန်းပြောပြတာကတော့အင်ဒိုနီးရှားနိုင်ငံကအာချီးပြည်နယ်ပြိပက္ခလိုမျိုးဥပမာပေးထားပါတယ်ဆိုဒီနေ့ကျွန်တော်ကြုံတွေ့နေရတဲ့ကတ်ယောဂါဟာဒါဗမာပြည်အတွက်ကိုယ်တွေမဟုတ်ဘူးကျွန်တော်တကမ္ဘာလုံးအတွက်လည်းဖြစ်ပါတယ်အဲ့တော့တကမ္ဘာလုံးဖြစ်တဲ့အခါကျတော့ဒီလိုကတ်ယောဂါတွေကိုကျွန်တော်တို့အတူတူပူးပေါင်းကာကွယ်ရင်းနဲ့ကျွန်တော်တို့ရဲ့အချင်းချင်းကြားမှာရှိတဲ့နားလည်မှုတွေ၊ယုံကြည်မှုတွေ၊ခွင့်လွှတ်သီးခံမှုတွေလည်းရလိမ့်မယ်လို့ကျွန်တော်အဲ့လိုမျှော်လင့်တယ်။ဥပမာအနေနဲ့ပြောရရင်ကျွန်တော်အင်ဒိုနီးရှားအာချီးမှာဆူနာမီမဖြစ်ခင်တော့ညှိနှိုင်းလို့မရကြဘူး။ဆူနာမီကြီးဖြစ်သွားတဲ့အခါကျတော့အဲ့ဒီသဘာဝဘေးဒဏ်နဲ့ကတ်ဆိုးကြီးကြောက်ရွံ့လာတဲ့အခါမှာအဲ့ဒီကတ်ဆိုးကိုအတူတူပူးပေါင်းကာကွယ်ရင်းဒါရင်ဆိုင်ရင်းနဲ့ပဲဒီအာချီးမှာတော့ဒီအင်ဒိုနီးရှားအစိုးရနဲ့အာချီးလက်ကြငြင်းငြင်းဖြစ်စဉ်ကိုအောင်မြင်ဆောင်ရွက်နိုင်ခဲ့တာရှိပါတယ်။မြန်မာနိုင်ငံမှာဧပြီလ29ရက်နေ့ကကိုရိုနာဗိုင်းရပ်စ်ရောဂါကာကွယ်ရေးအတွက်အစိုးရနဲ့အပြည့်အဝတိုင်းရင်းသားတွေပါဝင်တဲ့ညှိနှိုင်းပူးပေါင်းရေးကော်မတီတစ်ခုကိုသမ္မတကဖွဲ့ထားပါတယ်။ဒီအဖွဲ့မှာအမျိုးသားပြန်လည်သက်မြတ်ရေးနဲ့ငြိမ်းချမ်းရေးဘူ NRPC ကပုဂ္ဂိုလ်များနဲ့လက်မှတ်ထိုးထားတဲ့အဖွဲ့10ဖွဲ့အပြင်လက်မှတ်မထိုးရသေးတဲ့တိုင်းရင်းသားအဖွဲ့တွေကိုလည်းဖိတ်ခေါ်ထားပါတယ်။တကယ်ကတိုင်းရင်းသားလက်နက်ကိုင်တွေအနေနဲ့ဒီကော်မတီမဖွဲ့ခင်ကတည်းကသူတို့နယ်မြေတွေမှာယောဂါကာဝေးရေးနဲ့ပတ်သက်ပြီးအသိပညာပေးတာတွေဂိတ်ဖွင့်ပြီးစစ်ဆေးတာတွေစတင်နေပါတယ်။တကယ်ကတိုင်းရင်းသားလက်နက်ကိုင်နယ်မြေတွေမှာတပ်ဖက်နိုင်ငံတွေကိုတွားပြီးအလွတ်လွတ်သူတွေပြန်ဝင်လာသူတွေများတာကြောင့်အခုလိုစစ်ဆေးမှုတွေပြုလုပ်နေရတာပါ။ရှမ်းပြည်မြောက်ပိုင်းမှာ RCSS SSC အဖွဲ့ SSPP SSC အဖွဲ့ပို့ဒေသမှာတော့ PNL လို့မွန်ပြည်နယ်မှာမွန်ပြည်သစ်ပါတီကရင်ပြည်နယ်မှာ KNU အဖွဲ့အပြင် DKBA အဖွဲ့ပါဂိတ်တွေဖွင့်ပြီးဆောင်ရွက်နေတယ်လို့ဆိုပါတယ်။သူတို့မှာအခက်အခဲတွေရှိသလိုအဓိကပြဿနာကတော့သူတို့ဂိတ်ဖွင့်ပြီးလုပ်ငန်းဆောင်ရွက်နေတဲ့တချို့နေရာတွေမှာတက်မတော်နဲ့ထိတ်တိုက်တွေ့ရတာပါ။အေပီလာကုံမင်းက KNU အဖွဲ့ဂိတ်ဖွင့်ထားတဲ့တထုံခရိုင်ဇင်းမတွေအရွာစစ်စေးဂိတ်ကိုတက်မတော်ဘက်ကပိတ်ခိုင်းလို့အေပီ28ရက်နေ့မှာပိတ်လိုက်ရတယ်လို့ KNU ဘက်ကပြောပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးအရှိတောင်တိုင်းစစ်ဌာနတို့ကဘုံမူကြီးမောင်မောင်လက်ကတော့ဂိတ်ကိုပိတ်ခိုင်းနေဆိုတာမဟုတ်ပါဘူးခွင့်ပြုချက်လိုတယ်လို့ပြောပါတယ်ဖြတ်သိမ်းခိုင်းတာလည်းမဟုတ်ဘူးဗျလက်နက်ကိုင်ဖွဲ့တွေပါလာတဲ့အခါကျတော့ကျွန်တော် NGA မှာပါတဲ့လက်နက်ကိုင်ဆောင်ဝဲမရှိဘူးယူနီဖောင်းနဲ့ဝင်ဝင်ရှိတဲ့နေရာတွေကိုသူတို့ကဝင်လာတယ်ဒီကျမ်းမာရေးလုံဆောင်မှုတွေကအစိုးရကိုခွင့်ပြုချက်တင်ရမယ်အစိုးရရဲ့ခွင့်ပြုချက်ရပြီဆိုမှလုပ်တဲ့အရာတွေဖြစ်ပါတယ်ဗျာကျွန်တော်သူတို့လုပ်ချင်တယ်ဆိုရင်လည်းနေနေကန်တပ်တွေကိုအကြောင်းကြားအစိုးရကိုခွင့်ပြုချက်ယူပြီးရင်လုပ်လို့ရပါတယ်ဗျာအလားတူပဲမေလ6ရက်နေ့ကဖာပွန်မြို့နယ်တဲကဂိတ်တစ်ခုကိုပိတ်ခိုင်းတာကြောင့် KNU နဲ့နယ်မြေခံတပ်ကြားပစ်ခတ်မှုတွေပါဖြစ်ခဲ့ရပါတယ်။ဒီဖြစ်ရမျိုးတွေဟာတိုင်းရင်းသားလက်နက်ကိုင်တွေနဲ့တပ်မတော်ကြားမကြာခဏကြုံရတဲ့ပြဿနာဖြစ်တယ်လို့တိုင်းရင်းသားတွေကပြောပါတယ်။ PNL အဖွဲ့ဒုတိယဥက္ကဋ္ဌခွန်မြင့်ထွန်းပြောတာကတော့အဲ့တော့ကျွန်တော်ဒီညမှာဟိုနယ်မြေတပ်မှတ်မှုတွေပေါ့လေ။နယ်မြေအပိုင်းခြားတပ်မှတ်မှုတွေဆိုတဲ့ဟာလည်းကျွန်တော်တို့ကြားမှာ NCA မှာလက်မှတ်ရေးထိုးတာပြီးနောက်ပိုင်းမှာလည်းပဲဒီသက်ဆိုင်ရာနယ်မြေလိုက်တတ်မှတ်မှုတွေမျိုးတွေမှာလည်းရှင်းရှင်းလင်းလင်းမရှိသေးတာပါပဲ။နောက်တစ်ခုကဒီအောက်ခြေမှာပူပေါင်းဆောင်ရွက်ဖို့ဟာကိုလည်းပဲအထက်ဆိုင်ရာဖွဲ့စည်းတွေမှာအစဉ်စဉ်ရနေပြီးတော့တောင်းခံပြီးတော့စုဖွဲ့တာမျိုးတွေကလည်းလက်တွေ့အားဖြင့်ကမရှိခဲ့။ဒီပြဿနာဟာ NCA စာချုပ်ကအဓိကလိုအပ်ချက်လို့သုံးသပ်ပါတယ်။ NCA မှာဖြည့်ဆွက်စရာတွေအများကြီးရှိသေးတယ်လို့လည်း NCA လက်မှတ်မထိုးထားတဲ့တိုင်းရင်းသားအဖွဲ့တွေကပြောပါတယ်။နောက်တစ်ခုကတော့
တိုင်းသားလက်နက်ကင်တွေနဲ့အစိုးရတက်မတော်ကြားမှာယုံကြည်မှုတိဆောက်တာအခြေအနေဘယ်လိုရှိနေလဲဆိုတာလဲမေးစရာပါလက်ရှိမှာအစိုးရကကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးမှာတိုင်းသားလက်နက်ကင်တွေနဲ့လက်တွဲဆောင်ရွက်မယ်ဆိုတဲ့မူဝါဒအပေါ်မှာတက်မတော်ရဲ့သဘောထားကိုမေးမြန်းရမှာတော့တက်မတော်သတင်းမှန်ပြန်ကြားရေးကဗိုလ်မှူးချုပ်ဇော်မင်းထွန်းကဒီကိစ္စဟာအမျိုးသားရေးကိစ္စဖြစ်တာကြောင့်လုံသိမ့်လုံထိုက်တာမှန်သမျှကိုလုတ်ပါမယ်လို့ RFA ကိုဖြေကြားသွားပါခင်ဗျာThank you.